နိုင်ငံတကာနဲ့ဆင်လို့ရှိရင်လေဆိပ်ခံမှုကွဲပြားတယ်လို့လူပဲပေါ့ခုကမှရန်ခက်စားလာတဲ့ဂျန်ဒါနဲ့ပြောမယ်ဆိုရင်ဂျန်ဒါဆိုတာကြားဖြစ်ခြင်းမဖြစ်ခြင်း LGBT ဖြစ်ခြင်းမတန်ဆွမ်းခြင်းဒါတွေနဲ့မဆိုင်အောင်ပေါ့ဂျန်ဒါဆိုတာကြားလည်းမရှိမာလည်းမရှိ LGBT လည်းမရှိဘူးပေါ့လူဆိုတာလူပဲဆိုတဲ့အမြင်ပေါ့ခုနောက်ပတ်မှာဂျန်ဒါဆိုလည်းရန်သုံးပြလာတယ်ရန်ခက်စားလာတဲ့အခြေအနေတွေအဲ့တော့ဂျန်ဒါတော့အသုံးပြလာတယ်လက်ခံလာတဲ့အခြေအနေမျိုးတွေရှိတယ်တကယ်တမ်းကျတော့ဒီဂျန်ဒါကိုပဲအသုံးဂျန်ဒါကိုပဲအသုံးချပြီးတော့ခွဲခြားနေတာဟာတွေကတော့အများကြီးဖြစ်နေပေါ့အခုမြန်မာနိုင်ငံမှာဆိုလို့ဒါခွဲခြားနေတဲ့ပတ်သက်ပြီးတော့ဟိုအများကြီးရှိတယ်ဒီအမြင်တွေကတော့ဘယ်လိုမြင်လဲဆိုလို့ကျတော့လုံးဝမလို့တဲ့နေပေါ့လူနည်းစုဆိုပြီးတော့ခွဲခြားနေကြတာပြီးလို့ရှိရင်ဒီ LGBT ဖြစ်နေလို့ gay ဖြစ်နေလို့ဆိုတော့အရင်ဘွားကသူများမကောင်းတဲ့အခုလိုလို့ဒီလောက်ခဲ့လို့ဒီဘက်မှာခံရတယ်ဆိုတာမျိုးတွေကလည်းအဲဆိုးရတဲ့ခြေနေဘက်ကိုတွန်းပို့တဲ့ခြေနေမျိုးတွေဖြစ်တာပေါ့။ဒီနေ့ခံယူထားတာကိုနောက်ကြောင်းတော့ဘယ်လိုခံယူလဲဆိုတော့ပေါ့နော်။ပတ်ဝန်းကျင်မှာပြောနေပေါ့နော်။ကျွန်တော်တို့ဒီမိသားစုအဖေတွေအမေတွေဦးလေးတွေအတော်တွေကကိုကလက်မခံပေါ့နော်။ဒါပေမဲ့လက်မခံတဲ့အချိန်မှာသူတို့လက်ခံနိုင်အောင်ပေါ့နော်။ကျွန်တော်ဘက်ကနေပြီးတော့ပြင်ဆင်ပြီးတော့စူးစမ်းပြီးတော့နေခဲ့တယ်ပေါ့နော်။အဲဒါဆိုရင်အခုကျွန်တော်ခုဒီ makeup ပြင်းတယ်ပေါ့နော်။ makeup လုံးအနှားပြင်းတဲ့လုံးကလုံးတဲ့အချိန်တော့လည်းစောင့်ငုံတင်တဲ့အချိန်တော့ဆိုရင်အဖေဆိုရင်လည်းထိုးတယ်ရိုက်တယ်အမေဆိုရင်လည်းနှစ်ပေါင်းသင်းနဲ့ငါ့အိမ်ကိုခေါ်မလာနဲ့။ငါတို့ကဒီငါတို့မျိုးရိုးထဲမှာဒီလိုဟာမျိုးမရှိဘူး။သိရမလား။ဒါပေမဲ့ကျွန်တော်သူတို့လက်ခံထားတဲ့ဟာမျိုးမဟုတ်တဲ့ဆိုတဲ့အကြောင်းနဲ့ကျွန်တော်အလုံးနဲ့သက်သေကြရတယ်ပေါ့နော်။အခုချိန်မှာဆိုရင်အဲဘယ်လိုပြောမလဲကျွန်တော်အခုငွေရရပေါ့နော်။ကျွန်တော်ရတဲ့ငွေနဲ့အိမ်ကိုပြန်ပြီးထောက်ပံ့နေ။ဒီကောင်မတွေပြီးတဲ့ကျွေးတော့ခကြတော့လက်ခံနိုင်တယ်ပေါ့နော်။အဲဘယ်လိုပြောမလဲပေါ့။ပုံဝေးခြင်းကလက်မခံနိုင်အောင်လက်မခံနိုင်တဲ့အပြုငူတွေနေထိုင်နေဆိုရင်တော့ဟိုတော့လေပြောစရာပြပါပါတော့အဲ့လိုမျိုးပြောစရာမဖြစ်အောင်ကိုယ့်ဘက်ကနေအနေထိုင်နေစဉ်းစားပြောမယ်ဆိုရင်တော့ဟိုလက်မဟိုလက်မခံနိုင်တာအကြောင်းရှိလို့ကျွန်တော်တို့ထင်တာပါပဲပေါ့နော်ဒီတော့မြန်မာနိုင်ငံမှာတော့ပေါ့နော်ဒီကျမတို့ဒီမိန်းသိပ်ခွဲပြားတဲ့သူနော်ဘာပေါ့သာနာနာလည်းမြင်နေသေးတယ်ပေါ့နော်နေတယ်အသိပညာဆိုမျိုးပေါ့ဒီဘဝတုဒ္ဒတိတ်မရှိကြသေးလို့လားပေါ့နော်ဒီလိုဟောကိုချင်းစာပြီးနိုင်ကြသေးဘူးပေါ့နော်ဒီမျိုးတို့ဟောဒီ NGPD နဲ့ပတ်သက်တဲ့ပေါ့နော်ဒီမျိုးဒီပင်နယ်လေးတွေပြီးမယ်တို့တွေဘလို့ဘလို့လေးနေရပေါ့နော်တို့မျိုးလေးတွေပင်နယ်လေးတွေပြုလုပ်ပြီးမယ်ဆိုရင်ပေါ့နော်တို့နားလည်နိုင်မယ်ပေါ့နော်နားလည်နိုင်မယ်ဆိုရင်တော့ဒီလိုကဲ့ရဲ့ရှင်းချမှုကြီးကနေပါသွားမယ်ပေါ့ဟိုနေပါသွားမယ်နေပါသွားရင်တော့တော်တော်လေးနေရတိုင်းဟောပေါ့နော် NGPD တွေအတွက်တော့အဆင်ကြီးလာပြီပေါ့